ကိုတိုင်းဒေသကြီးပြည်ခိုင်ရွှေတောင်မြို့နယ်ပြန်ကြိုင်းနယ်ပြည်သူဆက်ဆိုင်ဦးစီးဌာနကွန်မြူနတီစင်တာခမနိုင်၂၀၂၄ခုနှစ်ဇွန်လ၂၆ရက်နေ့တွင်ကြားရောက်မယ်အပီပီဆိုင်ရာမွေးရေးစေဝါအလွယ်တုံးမှုနှင့်တရားမဝင်ရောင်းဝယ်မှုတပ်ဖြည့်ရေးနေအထင်အမှန်အတိပညာပိတော်ဖြိုးကိုယနေ့နဲ့နဲ့ပိုင်းကကျင်းပပြုလုပ်ခဲ့ပါတယ်အဆိုပါတော်ဖြိုးတွင်ပြန်ကြိုင်းနယ်ပြည်သူဆက်
င်းရဲ့အကြောင်းရင်းများကိုလည်းအများပြည်သူသိရှိအောင်ပြပြပေးစီလိုပါတယ်ရှင်ဟုတ်ကဲ့ရှင်မူရဲ့ဆေးဝါးဆိုတာကလေသုံးဆွဲမိရဲ့သူကိုစိတ်ပိုင်းဆိုင်ရာဆွဲလန်းမှုကိုဖြစ်စေတတ်တယ်။နောက်ပြီးတော့သူကအရှိတဖြင့်ဆွဲလန်းသွားတာပေါ့နော်။နောက်ပြီးတော့စိတ်အာရုံထွေပြားတွေဖြစ်မယ်။စိတ်ကျန်းမာရေးထိခိုက်ပျက်ပြားစေမယ်။ဆက်လက်မသုံးဆွဲဘဲမနေနိုင်လောက်အောင်ဂုဏ်သတ္တိရှိနေတဲ့အရေးလည်းဖြစ်နိုင်တယ်။အမှုံလည်းဖြစ်နိုင်တယ်။နောက်ပြီးတော့အဆိုင်အခဲဆေးပြားတွေလည်းဖြစ်နိုင်တယ်ပေါ့နော်။အဲ့တော့မူရဲ့ဆေးဝါးတွေကိုအကျန်းအဖြစ်ခွဲမယ်ဆိုလို့ရှိရင်အပြင်းစားနဲ့အပျော်စားဆိုပြီးတော့နှစ်မျိုးခွဲကြနိုင်ပါတယ်။အပြင်းစားအုပ်စုမှာဘာတွေပါလဲဆိုတော့ဘိန်း၊ဘိန်းဖြူ၊မော်ဖင်းနဲ့ကိုကင်းတို့ပါဝင်ပြီးတော့အပျော်စားအုပ်စုမှာကြတော့ဆေးကြောက်နောက်တစ်ခုကအခြားဓာတ်ရုပ်တွေကနည်းနဲ့ဖော်ဆက်ထားတဲ့ဆေးဝါးတွေလည်းပါဝင်ပါတယ်။အဲ့ဒါအပြင်မူရည်ဆေးဝါးနဲ့စိတ်ကိုပြောင်းလဲစေတတ်သောဆေးဝါးများဆိုင်ရာဥပဒေပုံမှန်နှင့်ပုံမှန်ကွဲကာကြီးမှလည်းပဲမူရည်ဆေးဝါးနဲ့ပတ်သက်ပြီးတော့အတိတ်ပဲဖွင့်ဆိုထားပါရယ်အဲ့ဒီမှာဘယ်လိုပြောထားလဲဆိုတော့ဘိန်းပင်ကိုကားပင်ဆေးကြောက်ပင်နဲ့အကျနေပြီးတော့အမိန့်ကြော်ညာစာထုတ်ပြန်ပြီးတော့မူရည်ဆေးဝါးဖြစ်တယ်လို့ကြေညာထားတဲ့အပင်တစ်မျိုးမျိုးအဲ့အပင်တစ်မျိုးမျိုးကနေပြီးတော့ထွက်ရှိတယ်ဒါမှမဟုတ်လို့ရှင်ထုတ်လုပ်တဲ့အရာဝတ္ထုတွေဆေးဝါးတွေနောက်တစ်ချက်ကအမိတ်ကြောင့်ညာစာထုတ်ပြန်ပြီးတော့မူရည်ဆေးဝါးဖြစ်တယ်လို့ကြေညာထားတဲ့ဆေးဝါးတွေအဲ့ဒီလိုမျိုးကြေညာထားတဲ့ဆေးဝါးတစ်မျိုးမျိုးပါဝင်တဲ့အရာဝတ္ထုတွေကလည်းပဲမူရည်ဆေးဝါးဖြစ်တယ်ဆိုပြီးတော့အတိတ်ပဲဖွင့်ဆိုထားပါတယ်ရှင်ပြီးတော့မူရည်ဆေးဝါးသုံးဆွဲရတဲ့အကြောင်းရင်းပေါ့နော်အဲ့တော့မူရည်ဆေးဝါးကဘလို့အရာတွေကြောင့်စတင်ပြီးသုံးဆွဲစီလဲဘလို့အရာတွေကလုံးစော်ပြီးလဲဆိုလို့ရှင်ပထမအချက်အနေနဲ့စူဇန်လိုရာစမ်းတက်လိုရာပေါ့နော်အထူးသဖြင့်လူငယ်တွေခြားထဲမှာစူဇန်လိုရာစမ်းတက်လိုရာနေစတင်သုံးဆွဲဖြစ်တယ်။နောက်ပြီးတော့အတုမြင်အတက်တင်တာလည်းဖြစ်တယ်။နောက်ပြီးတော့အပေါင်းအသင်းမှားတာတွေစိတ်ဖိစီးမှုများတာတွေမိသားစုအတွင်းမှာဆက်ဆံရေးမပြေလည်တာတွေနောက်ချက်ကကြတော့ဒီမူရည်ဆေးဝါးရဲ့အန္တရာယ်နဲ့ပတ်သက်ပြီးတော့ဘဟုတုတာနေပါတာတွေနောက်ချက်ကစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာယောဂတခုခုကြောင့်ဆေးအဖြစ်သုံးဆွဲရာကနေပြီးတော့ရက်တက်လို့မရဘဲနဲ့ဆက်လက်ဆေးဆွဲသွားတာတွေနောက်ပြီးတော့ចောင်းသားဘဝမှာစိတ်လေလွင့်ပြီးတော့အပေါင်းအသင်းတွေရဲ့ဆွဲဆောင်မှုကြောင့်မူရည်ဆေးဝါးတွေကိုတုံးဆွဲမိတာတွေအဲ့ဒီအရာတွေကဒီဆေးတွေကိုစတင်တုံးဆွဲရတဲ့အကြောင်းရင်းတွေပဲဖြစ်ပါရဲ့ယခုပေါ့နော်အမျိုးသားမူရည်ဆေးဝါးထိန်းချုပ်ရေးမူဝါဒနဲ့ပြီးတဲ့အခါမှာဒီမူရည်ဆေးဝါးနဲ့ဆိုင်တဲ့ပြစ်မှုပြစ်ဒဏ်များကိုလည်းပြောပြပြစီလိုပါတယ်ရှင်ဟုတ်ကဲ့ရှင်မြန်မာနိုင်ငံမူရည်ဆေးဝါးနဲ့စိတ်ကိုပြောင်းလဲစေတတ်သောဆေးဝါးများအန္တရာယ်တရှိကာကွယ်ရေးဗဟိုအဖွဲ့က2016ခုနှစ်ကုလသမဂ္ဂအထွေထွေညီလာခံရဲ့ကမ္ဘာမူရည်ဆေးဝါးပြဿနာဆိုင်ရာအထူးစည်းဝေးကနေပြီးတော့ချမှတ်ခဲ့တဲ့လုပ်ငန်းလမ်းညွှန်ချက်တွေနဲ့အညီမူရည်ဆေးဝါးတွေကိုတရှိကာကွယ်ဖို့မူရည်ဆေးဝါးပပြဖို့ကိုပုံမှန်ထိရောက်စွာလှုံ့ဆော်နိုင်မှုအတွက်မူရည်ဆေးဝါးထိန်းချုပ်ရေးမူဝါဒအသစ်တရက်ကိုရေးဆွဲအကောင့်ထဲဖော်ခဲ့ပါတယ်။အဲ့ဒီမူဝါဒကဘာလဲဆိုတော့ထုတ်လုပ်မှုလျှော့ချရေးနဲ့အစားထိုးဖွံ့ဖြိုးရေးတုံးဆွဲမှုလျှော့ချရေးနဲ့နောက်ဆက်တွဲအန္တရာယ်လျှော့ချနိုင်ငံတကာပူးပေါင်းဆောင်ရွက်ရေးသူရေတနာလုပ်ငန်းများကိုတိုးမြှင့်ရေးနဲ့လူ့အခွင့်အရေးပြဋ္ဌာန်းချက်များနဲ့အညီဖြစ်စေရေးဆိုပြီးတော့မူဝါဒတည်တဲ့ကိုရေးဆွဲပြီးတော့အကောင့်ထဲပေါ်ဆောင်ရွက်ရလည်းရှိပါရဲ့ရှင်။လက်ရှိဥပဒေရဲ့ပြစ်မှုပြစ်ဒဏ်တွေကိုပြောမယ်ဆိုလို့ရှိရင်မူရည်ဆေးဝါးနဲ့စိတ်ကိုပြောင်းလဲစေတတ်သောဆေးဝါးများဆိုင်ရာဥပဒေရဲ့ပုံမှန်16အရာဆိုရင်မိသူမဆိုနော်ဘိန်းပင်ကိုကားပင်ဆေးကြောက်ပင်နဲ့ကျန်းမာရေးနဲ့အကစားဝင်ကြီးဌာနကအမိန့်ကြော်ညာစာထုတ်ပြန်ပြီးတော့မူရည်ဆေးဝါးဖြစ်တယ်လို့ကြေညာထားတဲ့အပင်တစ်မျိုးမျိုးကိုစိုက်ပျိုးမယ်။အမျိုးဆေးဝါးတွေထုတ်လုပ်တဲ့အခါမှာအသုံးပြုတဲ့ပစ္စည်းဖြစ်တယ်လို့ကြေညာထားတယ်ဓာတ်ရုပ်ပစ္စည်းတွေဒါမှမဟုတ်လို့ရှင်အဲ့လိုမျိုးထုတ်လုပ်တဲ့အခါမှာအသုံးပြုတဲ့ဆက်ဆက်ပစ္စည်းကိရိယာတွေကိုဥပဒေအရခွင့်ပြုချက်မရှိဘဲနဲ့လက်ဝယ်ထားမယ်တည်ယူပို့ဆောင်မယ်ဖြန့်ဖြူးမယ်ရောင်းချမယ်နောက်ပြီးတော့ဒီမူရည်ဆေးဝါးတွေစိတ်ကိုပြောင်းလဲစေတဲ့ဆေးဝါးတွေကိုလက်ဝယ်ထားမယ်တည်ယူပို့ဆောင်မယ်တဆင်ပေးပို့မယ်လွှဲပြောင်းပေးမယ်ဥပဒေနဲ့အညီခွင့်ပြုချက်မရှိဘဲလက်ဝယ်ထားရှိတဲ့သူကခွင့်ပြုချက်မရှိသူကိုလွှဲပြောင်းပေးမယ်နောက်ပြီးတော့ဒီဆေးတွေကိုအလွဲသုံးဆွဲဖို့အတွက်လှုံ့ဆော်မယ်သွေးဆောင်မယ်လှည့်ပြမယ်အနိုင်ထက်ပြုမယ်မလျော်ဟောစာသုံးမယ်ဒါမှမဟုတ်လို့ရှင်အခြားနေ့တနည်းနည်းနဲ့ပြုလုပ်မယ်နောက်ပြီးတော့ဒီဥပဒေရတင်းဆဲထားတဲ့ဝရမ်းကတ်ထားတဲ့ပစ္စည်းတွေကိုအလွဲသုံးစားပြုမယ်ဖျောက်ဖျက်မယ်ဖျက်ဆီးမယ်ရွှေ့ပြောင်းမယ်လွှဲပြောင်းခြင်းတွေပြုမယ်ဆိုလို့ရှိရင်တော့ထောင်နှံအနည်းဆုံး9နှစ်ကနေပြီးတော့အများဆုံး10နှစ်အထိချမှတ်ရမယ်အပြင်ငွေရန်လည်းချမှတ်နိုင်ပါတယ်ပုံမှန်စကုမှာကြတော့မည်သူမဆိုဒီမူရည်ဆေးဝါးနဲ့စိတ်ကိုပြောင်းလဲစေသောဆေးဝါးကိုရောင်းချရန်အလို့ငါလက်ဝယ်ထားမယ်တည်ယူပို့ဆောင်မယ်တဆင်ပေးပို့မယ်လွှဲပြောင်းမယ်နောက်ပြီးတော့ရောင်းချရန်အလို့ငါကမ်းလှမ်းမယ်ပြီးတော့ရောင်းချဖို့အတွက်သဘောတူတယ်ဒါမှမဟုတ်လို့ရှိရင်ရောင်းဝယ်ဖို့အတွက်ဆက်သွယ်တယ်
နောက်ပြီးတော့ဒီဥပဒေမှာပါရှိတဲ့ပြည်မှုတစ်ခုကိုကျူးလွန်ရတဲ့ရရှိလာတဲ့ငွေကြေးပစ္စည်းအကျိုးမြတ်တွေနဲ့ဆက်လင်းပြီးတော့အရေးယူခြင်းမပြုနိုင်အောင်ဖုံးကွယ်မယ်ဖျောက်ဖျက်ခြင်းတွေပြုလုပ်မယ်။ ပြည်မှုနဲ့သက်ဆိုင်နေတဲ့ငွေကြေးပစ္စည်းအကျိုးမြတ်တွေကိုတရားဝင်အသွင်သို့ရောက်ရှိဖို့အတွက်အသွင်လွှဲပြောင်းတာတွေပြုလုပ်မယ်ဆိုလို့ရှိရင်ထောင်နဲ့အနည်းဆုံး10နှစ်ကနေပြီးတော့အများဆုံး2အကန့်အသတ်ရှိထောင်နဲ့အထိချမှတ်ရမှာပဲဖြစ်ပါတယ်။ပုံမှန်20မှာကြတော့မွေးရေးဆေးဝါးဒါမှမဟုတ်လို့ရှိရင်စိတ်ကိုပြောင်းလဲတဲ့ဆေးဝါးကိုထုတ်လုပ်တာတွေဖြန့်ပြူးတာတွေရောင်းချတာတွေနောက်ပြီးတ
Lady and Pisse, Chamayama Vipare. Now Boma Nasetica Jaro, Atama Biorare, Pimude go, Julo Mordre, Atote, Damo in Buang Jessie me, CEO me, Seaman Kangweme, Mujay Taubanjine Pume, Pimu Julo Nakama, Abe Gunijine Pume Solution, A Pimu Adret, Ubri, my Piatan Tare Pidanigo, Chamachin Kayama Vipareship. Pilomutu go Julo and Jow. ပြမှုတစ်ချက်ဆင်းရဲခြင်းခံရတဲ့သူကရခင်နှုံးကလည်းပဲပြမှုတစ်ခုခုနဲ့ပြမှုတစ်ချက်ဆင်းရဲခြင်းခံရမယ်ဆိုလို့ရှိရင်ထပ်မံကျူးလွန်တဲ့ပြမှုအတွက်ပြဌာန်းထားတဲ့အများဆုံးပြစ်ဒဏ်ကိုချမှတ်ခြင်းခံရမယ်ဆိုပြီးတော့ပုံမှန်23မှာလည်းပြဌာန်းထားပါတယ်ရှင်။မူရစေဝါဆိုင်ရာဥပဒေနှင့်ပြမှုပြစ်ဒဏ်များကိုရှင်းလင်းဆွေးနွေးပြီးနောက်မူရစေဝါနှင့်ပတ်သက်၍ကျောင်းသားလူငယ်
်ကူပေးဖို့ခြင်းဖြစ်ပါတယ်ရှင်။